ခန်းနာထဲဝါလာတဲ့နန်းတော်ကြီးရဲ့ညီလာခံခန်းမထဲမှာရွှေရောင်ဝတ်စုံကိုဝတ်ဆင်ထားတဲ့ဘရင်လေးဟာပလင်ပေါ်မှာတည်ငြိမ်စွာထိုင်နေတယ်။သူ့ရဲ့ရှေ့မှာတော့နန်းပါလာတဲ့အဝတ်စားတွေဝတ်ထားတဲ့ကောင်မလေးဝှေ့ဝှေ့တယောက်ရက်နေပြီးဘရင်လေးကသူ့မကိုတေချာကြည့်နေတယ်။အဲ့ဒီအချိန်မှာပဲဝှေ့ဝှေ့ကဘရင်လေးရဲ့နောက်ကျောဘက်ကိုလက်ညှိုးထိုးပြပြီးသူ့နောက်မှာအဖိုးကြီးတယောက်ရှိနေတယ်လို့ပြောလိုက်တယ်။အဲ့ဒီအဖိုးကြီးဟာဘရင်လေးရဲ့ပခုံးကိုကင်ထားပြီးကောင်မလေးကိုပဲစိုက်ကြည့်နေတယ်။ဘရင်လေးဟာနောက်ကိုလှည့်ကြည့်လိုက်ပေမဲ့ဘာကိုမှမမြင်ရပဲသူ့ရဲ့အချွေအရံတွေကလည်းနားမလည်နိုင်အောင်ဖြစ်နေကြတယ်။သူ့မကအဲ့ဒီအဖိုးကြီးဟာငကားရုပ်ပါတဲ့ဝတ်စုံကိုဝတ်ထားပြီးနည်းနည်းတော့ညစ်ပတ်နေတယ်လို့အသေးစိတ်ပြောပြနေတယ်။ဘရင်လေးဟာဝှေ့ဝှေ့ရဲ့စကားတွေကိုကြားတဲ့အခါမှာအရန်ကိုအံ့အားသင့်သွားပြီးပလင်ပေါ်ကနေဆင်းလာခဲ့တယ်။သူဟာဝှေ့ဝှေ့ရဲ့ရှေ့မှာဒူးထောက်ထိုင်လိုက်ပြီးအဖိုးကြီးဝတ်ထားတဲ့ဝတ်စုံကြောင်းကိုထပ်မံမေးမြန်းလိုက်တယ်။ဝှေ့ဝှေ့ကအဖိုးကြီးရဲ့ဝတ်စုံမှာခြေသေး၅ခုပါတဲ့ငကားရုပ်ကြီးပါတယ်လို့ပြောပြတဲ့အခါမှာတော့ဘရင်လေးဟာမျက်ရည်တွေဝဲလာခဲ့တယ်။ဘေးနားမှာရှိတဲ့စစ်သူကြီးကလည်းဒါဟာကွယ်လွန်သွားပြီဖြစ်တဲ့ဘရင်ကြီးရဲ့ဝတ်စုံပဲလို့ပြောပြီးအံ့ဩနေတယ်။ဘရင်လေးဟာဝှေ့ဝှေ့ရဲ့မျက်နှာလေးကိုကင်ပြီးတရှုပ်ရှုပ်နဲ့ငိုကြွေးနေတယ်။သူဟာဒုက္ခမဲတော်ကိုလွမ်းဆွနေတဲ့စိတ်နဲ့ကောင်မလေးဝှေ့ဝှေ့ကိုပွေ့ဖက်ထားလိုက်တယ်။အဲ့ဒီနောက်မှာတော့ဘရင်လေးဟာကောင်မလေးဝှေ့ဝှေ့ရဲ့လက်ကိုဆွဲပြီးနန်းတော်ထဲကိုခေါ်သွားတယ်။ဒီလိုနဲ့ကောင်မလေးဝှေ့ဝှေ့ဟာနန်းတော်ထဲမှာအမြင့်မြတ်ဆုံးဧည့်သည်တော်လေးဖြစ်လာခဲ့တယ်။တကယ်တော့လွန်ခဲ့တဲ့တရက်ကကောင်မလေးဝှေ့ဝှေ့ရဲ့ဘဝဟာအခုလိုမဟုတ်ခဲ့ပါဘူး။သူမဟာနှင်းတွေဖုံးလွှမ်းနေတဲ့တောင်ပေါ်မှာသူမရဲ့ဖခင်ဖြစ်သူကသူမကိုအမိုက်တစ်ခုလိုစွန့်ပစ်ခဲ့တာဖြစ်တယ်။သူမဟာအေးချမ်းလာတဲ့နှင်းတောထဲမှာဖခင်နောက်ကိုလိုက်ရင်းငိုယိုတောင်းပန်ခဲ့ပေမဲ့သူမရဲ့ဖခင်ကတော့လှည့်တော်မကြည့်ပဲထွက်သွားခဲ့တယ်။ကောင်မလေးဝှေ့ဝှေ့ဟာနှင်းတောထဲမှာလဲကျနေရင်အေးတန်ကြောင့်တေလူနီးပါးဖြစ်နေချိန်မှာပဲလက်ထဲကိုထူးဆန်းတဲ့ကြောက်ခဲလေးတစ်လုံးရောက်လာခဲ့တယ်။အဲ့ဒီကြောက်ခဲလေးစီကနေရွှေရောင်လင်းတန်းတွေထွက်ပေါ်လာပြီးသူမကိုနန်းတော်တကားဝစီရောက်သွားအောင်လမ်းပြပေးခဲ့တယ်။နန်းတော်တကားဝကိုရောက်တဲ့အခါမှာစစ်သားတွေကသူမကိုတားဆီးပြီးမေးမြန်းကြတယ်။ကောင်မလေးဝှေ့ဝှေ့ဟာသူမကိုဖခင်ကဆွန့်ပစ်ခဲ့ကြောင်းနဲ့အိမ်မရှိတော့ကြောင်းငိုပြီးပြောပြနေတယ်။အဲ့ဒီအချိန်မှာစစ်သူကြီးကရောက်လာပြီးဝှေ့ဝှေ့ကိုတနာသွားတာကြောင့်ချီမလိုက်ပြီးနန်းတော်ထဲကိုခေါ်ဆောင်သွားခဲ့တယ်။နန်းတော်ထဲကိုရောက်တဲ့အခါမှာတော့ဘရင်လေးဟာဝှေ့ဝှေ့ကိုသူ့ရဲ့ကိုလုံးမောင်နှံတွေစီမှာအနံပြီးတေချာပြုစုဆောင်ရှောက်ခိုင်းတယ်။ကောင်မလေးဝှေ့ဝှေ့ဟာလှပတဲ့အခန်းထဲမှာနူးညံ့တဲ့အိယာပေါ်မှာအိပ်ဆက်ခွင့်ရခဲ့တယ်လို့ကစားစရာအသစ်တွေနဲ့လည်းပျော်ရွှင်နေတယ်။သူမဟာနန်းတော်ထဲကလူတိုင်းရဲ့ချစ်ခင်မှုကိုရရှိခဲ့ပြီးအားလုံးကသူမကိုရိုးရိုးသေးသေးဆက်ဆံကြတယ်။ဘရင်လေးဟာဝှေ့ဝှေ့ကိုအစားအစာတွေကိုယ်တိုင်ကျွေးမွေးပြီးဂရုတစိုက်ထားရှိတယ်။သူဟာကောင်မလေးဝှေ့ဝှေ့ကိုနွားလိုပူပူလေးတိုက်ကျွေးရင်းခမဲတော်ဘရင်ကြီးကတခြားဘာတွေပြောသေးလဲလို့ထပ်မိလိုက်တယ်။ကောင်မလေးဝှေ့ဝှေ့ကအဖိုးကြီးကဘရင်လေးကိုပိန်သွားတယ်လို့ပြောကြောင်းနဲ့အလုပ်တွေကိုညှက်တဲ့တိမလုပ်ဖို့မှာကြားကြောင်းပြောပြတယ်။အဲ့ဒီစကားတွေကိုကြားရတဲ့အခါမှာဘရင်လေးဟာခမဲတော်ရဲ့မြတ်တာကိုခံစားလိုက်ရပြီးကောင်မလေးဝှေ့ဝှေ့ကိုရင်ခွင်ထဲမှာထည့်ကာပွေ့ဖက်ထားလိုက်တယ်။ကောင်မလေးဟာလည်းဘရင်လေးရဲ့ရင်ခွင်ထဲမှာနှွေးထွေးမှုကိုခံစားနေရတယ်။သူမဟာနန်းတော်ထဲမှာပျော်ရွှင်စွာပြေးလွှားဆော့ကစားရင်းနဲ့ပဲဘရင်လေးရဲ့အချစ်ဆုံးညီမလေးတယောက်လိုနေထိုင်ခဲ့ရတယ်။နောက်တစ်ခါမှာတော့လူငယ်ဧကရမင်းဟာစာကြီးတိုက်ခန်းထဲမှာထိုင်နေပြီးအရေးကြီးတဲ့အမှုတွဲတွေကိုဖတ်ရှုနေပါတယ်။သူ့ရဲ့ဘေးနားမှာတော့အင်မတန်မှချစ်စရာကောင်းတဲ့ကောင်မလေးဝှေ့ဝှေ့တယောက်ဟာအတူတူရှိနေပြီးဧကရမင်းလုပ်သမျှကိုအကဲခတ်ကြည့်နေပါတယ်။အဲ့ဒီအချိန်မှာပဲဧကရမင်းဟာစာလေးတစ်ခုကိုဖတ်ရင်းနဲ့မျက်နှာပြတ်သွားပြီးအခြေအနေတွေဟာမဟန်တော့ဘူးဆိုတာကိုရေးမိလိုက်ပါတယ်။နန်းတွင်းထဲမှာအမှုထမ်းနေကြတဲ့အမတ်ကြီးတွေဟာလည်းစိုးရိမ်တကြီးနဲ့နန်းဆောင်တဲကိုဝင်လာကြပြီးတိုင်းပြည်ရဲ့အရေးကြီးတဲ့ကိစ္စရပ်တွေကိုတိုင်ပင်ဖို့ပြင်ဆင်နေကြပါတယ်။အဲ့ဒီအချိန်မှာပဲကွယ်လွန်သွားပြီဖြစ်တဲ့မင်းကြီးဟောင်းရဲ့ဝိညာဉ်ကရုတ်တရက်ပေါ်လာပြီးမြေပုံပေါ်ကနေရာတစ်ခုကိုညွန်ပြကရိတ်ခါတွေမှာပြည့်ရရှိတယ်လို့သတိပေးစကားပြောကြားခဲ့ပါတယ်။ဒါပေမဲ့ဒီဝိညာဉ်ကိုဧကရမင်းကမမြင်ရပဲဧကရမင်းနားမှာရှိနေတဲ့ကလေးမလေးဝှေ့ဝှေ့ကပဲမြင်နေရတာပါ။ဝှေ့ဝှေ့ကအပြစ်ကင်းစင်တဲ့မျက်လုံးလေးတွေနဲ့မင်းကြီးဟောင်းပြောလိုက်တဲ့စကားကိုအတူယူပြီးရိတ်ခါတွေမှာပြည့်ရရှိတယ်လို့လိုက်ပြောလိုက်တဲ့အခါဧကရမင်းကအံ့အားသင့်သွားပြီးဒါဟာနတ်ဖျားတွေရဲ့လမ်းညွှန်ချက်လာဆိုပြီးချက်ချင်းပဲစစ်သူကြီးတွေကိုဆင့်ခေါ်လိုက်ပါတယ်။စစ်ဝတ်စုံအပြည့်နဲ့စစ်သူကြီးတွေဟာနန်းဆောင်ထဲကိုရောက်လာကြပြီးဧကရမင်းရဲ့အမိန့်ကိုနာခံဖို့အသင့်ဖြစ်နေကြပါတယ်။ဧကရမင်းဟာကလေးမလေးဝှေ့ဝှေ့ကိုပွေ့ချထားရင်းနဲ့ပဲတိုင်းပြည်ရဲ့လုံခြုံရေးအတွက်အရေးကြီးတဲ့စီးရေးကိစ္စတွေကိုပြတ်ပြတ်သားသားအမိန့်ပေးလိုက်ပါတယ်။ညရောက်တဲ့အခါမှာတော့မင်းကြီးကဝှေ့ဝှေ့လေးကိုချီပိုးပြီးနန်းတွင်းဥယျာဉ်ထဲမှာလမ်းလျှောက်နေပါတယ်။မင်းကြီးကဝှေ့ဝှေ့လေးကိုဦးနားမှာပဲနေနော်ဘယ်မှရှောက်မပြေးနဲ့လို့ဂရုတစိုက်မှကြားနေပါတယ်။ဝှေ့ဝှေ့လေးကလည်းလိမ္မာပါနှက်စွာနဲ့ဟုတ်ကဲ့ပါသမီးဘယ်မှမသွားပါဘူးလို့ဂရုပေးခဲ့ပါတယ်။မင်းကြီးကဝှေ့ဝှေ့လေးကိုကာကွယ်ဖို့အတွက်စစ်သူကြီးလူချင်းကိုယ်တိုင်ဘေးကနေစောင့်ရှောက်ပေးဖို့တာဝန်ပေးထားပါတယ်။နောက်တစ်နေ့မှာတော့လူချင်းကဝှေ့ဝှေ့လေးအတွက်လက်ဆောင်တွေယူလာပေးပါတယ်။အဲ့ဒါကတော့တာယာတဲ့အတန်ထွက်တဲ့ညသားပလွေလေးနဲ့ချစ်စရာကောင်းတဲ့တစ်သားမြောက်ရုပ်လေးပဲဖြစ်ပါတယ်။ဝှေ့ဝှေ့လေးကအယမ်းဝမ်းသာသွားပြီးဝါလှလိုက်တာကျေးဇူးတင်ပါတယ်လူချင်းဦးလို့ချစ်စရာကောင်းတဲ့အမူအရာလေးနဲ့ပြောလိုက်ပါတယ်။နောက်တစ်နေ့မှာတော့နန်းတွင်းထဲကအစီကံမလေးတွေဟာကလေးမလေးဝှေ့ဝှေ့ရဲ့စပင်းတွေကိုထုံပေးပြီးလှပတဲ့လက်ဝတ်ရတနာလေးတွေဆင်မြန်းပေးနေကြပါတယ်။အဲ့ဒီအချိန်မှာပဲနန်းတွင်းသမားတော်ကြီးတယောက်ဟာကလေးမလေးဝှေ့ဝှေ့ရဲ့ကျမ်းမာရေးကိုစစ်ဆေးဖို့ရောက်ရှိလာပါတယ်။သမားတော်ကြီးကဝှေ့ဝှေ့ရဲ့လက်ကဝတ်ကိုစမ်းသပ်ကြည့်တဲ့အခါမှာဝှေ့ဝှေ့ကသမားတော်ကြီးရဲ့လက်တွေဟာအင်မတန်အေးဆက်နေတယ်လို့ပြောလိုက်ပါတယ်။သမားတော်ကြီးဟာသူမရဲ့ထူးခြားတဲ့စွမ်းအားကိုစမ်းသပ်ခြင်းတဲ့အတွက်သူ့ရဲ့နောက်ွယ်မှာဘာရှိလဲလို့မေးလိုက်တဲ့အခါဝှေ့ဝှေ့ကဘာမှမရှိဘူးလို့ပြန်ပြောလိုက်ပါတယ်။သမားတော်ကြီးဟာကလေးမလေးဝှေ့ဝှေ့ကိုကလေးတယောက်မို့လို့ရှောက်ပြောနေတာလို့ထင်မြင်ပြီးမခံလေးစားလုပ်လိုက်ပါတယ်။ဒါပေမဲ့သမားတော်ကြီးဟာကလေးမလေးဝှေ့ဝှေ့ကိုအထင်သေးပြီးလှည့်ထွက်သွားတဲ့အချိန်မှာပဲဝှေ့ဝှေ့ရဲ့မျက်လုံးထဲမှာတော့နောက်ထပ်အဖိုးကြီးဝိညာဉ်တယောက်ထပ်မံပေါ်လာတာကိုမြင်လိုက်ရပါတယ်။ဝှေ့ဝှေ့လေးဟာအံ့အားသင့်သွားပြီးပါးစပ်လေးအဟောင်းသားနဲ့အဲ့ဒီဝိညာဉ်ကြီးကိုစိုက်ကြည့်နေပါတော့တယ်။နန်းတွင်းသမားတော်ကြီးတဦးဟာဝိညာဉ်အဖိုးအိုတဦးရဲ့စူပူချိန်မောက်မှုကိုခံနေရပါတယ်။အဲ့ဒီအဖိုးအိုဟာတခြားသူမဟုတ်ပဲသမားတော်ကြီးရဲ့ကွယ်လွန်သွားတဲ့ဖခင်ရင်ဖြစ်ပါတယ်။မင်းကငါတင်ပေးထားတဲ့ဆေးပညာတွေကိုအသုံးမချပဲအာဏာရှိတဲ့သူတွေစီမှာပဲကဖားရဖားလုပ်နေတယ်။ငါပေးခဲ့တဲ့ဆေးချမ်းကိုရောဖတ်ဖူးရလားလို့အဖိုးအိုကဒေါသတကြီးပြောဆိုနေပေမဲ့သမားတော်ကြီးကတော့ဘာမှမကြားရပါဘူး။ဒါကိုကလေးမလေးဝှေ့ဝှေ့ကအားလုံးကိုဘေးကနေမြင်နေ
ကြားနေရတာပါတမားတော်ကြီးဟာခြေထောက်နာခြင်းတဲ့ဝေဒနာကိုခံစားနေရပါတယ်ခွေးခွေးကအဖိုးကိုပြောတဲ့အတိုင်းတမားတော်ကြီးကိုအဖိုးကပြောတယ်ဦးရဲ့ခြေထောက်နာတာပျောက်ချင်ရင်ဆေးမြစ်တချို့နဲ့အပူပေးရမယ်တဲ့ပြီးတော့အဖိုးပေးခဲ့တဲ့ဆေးချမ်းကိုလည်းပြန်ဖက်ဦးတယ်ဆိုပြီးသွားပြောပြလိုက်ပါတယ်တမားတော်ကြီးဟာအရန်ကိုတုံ့လှုပ်သွားပါတယ်ဘာဖြစ်လို့လဲဆိုတော့သူနဲ့သူ့ဖခင်ပဲတည်တဲ့လျှို့ဝှက်ချက်တွေကိုဒီကလေးမလေးကပြောပြနေလို့ပါပဲခွေးခွေးရဲ့ထူးခြားမှုကိုသိသွားတဲ့အခါအားလုံးကသူ့မကိုအံ့ဩတကြီးကြည့်နေကြပါတယ်အဲ့ဒီအချိန်မှာပဲနန်းတော်ထဲကအမတ်ကြီးတယောက်ရောက်လာပြီးကောင်မလေးကိုတော်ဝင်မယ်တော်ကြီးကခေါ်ခိုင်းနေတယ်ဆိုပြီးလာပြောတယ်အဲ့ဒီနောက်မှာတော့ခန့်ညားထဲဝါတဲ့ဧကရမင်းမြတ်ရောက်ရှိလာပါတယ်မင်းမြတ်ဟာခွေးခွေးလေးကိုအရန်ချစ်မြတ်နိုးပြီးသူ့မကိုနန်းတော်ထဲကမယ်တော်ကြီးစီကိုခေါ်သွားဖို့ဆုံးဖြတ်လိုက်ပါတယ်မင်းမြတ်ကိုယ်တိုင်ခွေးခွေးလေးကိုယထာလဲပေါ်တင်ပေးပြီးနန်းတော်ကြီးစီကိုခေါ်ဆောင်သွားခဲ့ပါတယ်နန်းတော်ထဲရောက်တဲ့အခါမယ်တော်ကြီးဟာခွေးခွေးလေးကိုမြင်မြင်ချင်းထူးထူးခြားခြားသတိထားမိသွားပါတယ်ခွေးခွေးလေးမုံစားနေရင်အင်ဂျီလက်လေးလန်သွားတဲ့အခါသူမရဲ့လက်ပေါ်မှာပန်းပုံစံအမှတ်သားလေးတစ်ခုကိုမယ်တော်ကြီးမြင်လိုက်ရပါတယ်အဲ့ဒီအမှတ်သားကိုမြင်လိုက်ရတဲ့ခဏမှာပဲမယ်တော်ကြီးဟာအံ့ဩတုန်လှုပ်သွားပြီးသူမကင်ထားတဲ့ပတိကုန်းလေးတောင်လက်ထဲကနေပြုတ်ကျသွားခဲ့ပါတယ်မယ်တော်ကြီးရဲ့မျက်ဝန်းမှာမျက်ရည်တွေဝဲလာပြီးခွေးခွေးလေးဟာသူတို့မိသားစုနဲ့ဘလို့ပတ်သက်နေလဲဆိုတာကိုစဉ်းစားရင်းစိတ်လှုပ်ရှားစွာနဲ့မယ်တော်ကြီးဟာရုတ်တရက်တတိလစ်ပြီးလဲကျသွားပါတယ်ဧကရမင်းမြတ်ဟာအရန်ကိုစိုးရိမ်တကြီးဖြစ်သွားပြီးမယ်တော်ကြီးကိုပြုစုဖို့နန်းတွင်သမားတော်တွေကိုအမြန်ဆင့်ခေါ်လိုက်ပါတယ်အနားမှာရှိတဲ့ထိန်းတော်တွေနဲ့အစေခံတွေဟာလည်းကြောက်ရွံ့တုန်ရင်နေကြပြီးဘာလို့ရမှန်းမသိဖြစ်နေကြပါတယ်မယ်တော်ကြီးတတိလစ်သွားတဲ့အတွက်နန်းတော်တစ်ခုလုံးဟာခြောက်ကပ်ပြီးဝမ်းနည်းစရာကောင်းနေပါတယ်ကတင်ပေါ်မှာလဲလျောင်းနေတဲ့မယ်တော်ကြီးဟာတတိပြန်လဲလာတဲ့အချိန်မှာကောင်မလေးကိုမြင်လိုက်ရတာနဲ့မျက်ရည်တွေဝဲလာပါတော့တယ်သူမဟာတုန်ရင်နေတဲ့လက်တွေနဲ့ကောင်မလေးရဲ့လက်ကိုဆွဲယူပြီးလက်ကောက်ဝတ်ကအမှတ်သားကိုတေချာကြည့်နေရှာပါတယ်မယ်တော်ကြီးဟာလွန်ခဲ့တဲ့၄နှစ်ကပျောက်ဆုံးသွားခဲ့တဲ့သူမရဲ့သမီးတော်အကြောင်းကိုပြန်လည်ပြောပြပြီးငိုကြွေးနေပါတော့တယ်သူမရဲ့သမီးတော်ဟာတောင်ပေါ်ကိုဖျားပူသွားရင်းတောင်ကမ်းပါးရံကနေပြုတ်ကျပြီးပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ကောင်မလေးရဲ့လက်ကောက်ဝတ်ကနှင်းစီပန်းပုံစံမွေးရပါအမှတ်သားဟာပျောက်ဆုံးသွားတဲ့သမီးတော်မှာရှိခဲ့တဲ့အမှတ်သားနဲ့တစ်ထပ်တည်းတူညီနေပါတယ်ဒါကြောင့်မယ်တော်ကြီးဟာဒီကောင်မလေးကိုသူမရဲ့မြေရင်အဖြစ်ချက်ချင်းအတိမတ်ပြုလိုက်ပါတော့တယ်နန်းတော်ထဲကအစေခံတွေနဲ့အရာရှိတွေဟာလည်းဒီသတင်းကြောင့်အံ့ဩဝမ်းသာဖြစ်နေကြပါတယ်မယ်တော်ကြီးရဲ့ကျမ်းမာရေးဟာလည်းမြေမလေးကိုပြန်တွေ့ရတဲ့အတွက်တိတိတတ်တာကိုကောင်းမွန်လာခဲ့ပါတယ်နောက်ရက်တွေမှာတော့နန်းတော်ထဲမှာကောင်မလေးကိုမင်းသမီးလေးအဖြစ်တရားဝင်သတ်မှတ်လိုက်ပြီးပွဲလန်းတပင်တွေကျင်းပပေးနေပါတယ်နန်းတွင်းသူတွေကလည်းကောင်မလေးကိုလှပတဲ့ဝတ်စုံတစ်တွေဝတ်ပေးပြီးဂရုတစိုက်ပြုစုကြပါတယ်ဧကရမင်းမြတ်ကမင်းသမီးလေးမပြင်းရအောင်အဝေးတနေရာကနေဖြူဖွေးနှုတ်ဤနေတဲ့ခွေးလေးတစ်ကောင်ကိုလက်ဆောင်ပေးပါတယ်မင်းသမီးလေးကခွေးလေးကိုထမ်းရွက်လို့နာမည်ပေးပြီးအရန်ကိုချစ်ခင်သွားပါတယ်ဒီကြားထဲမှာနန်းတော်ထဲကိုလှပပြီးတန်ခိုးအာနာရှိပုံရတဲ့ခွေးဖေးမင်းဖျားတစ်ပါးရောက်လာပြီးကောင်မလေးကိုလက်ဆောင်ပစ္စည်းတွေပေးအပ်ပါတယ်ထူးဆန်းတာကအမြဲတမ်းလိမ်မာလာတဲ့ခွေးလေးထမ်းရွက်ကအဲ့ဒီမင်းဖျားကိုမြင်တာနဲ့မန်ဖီပြီးဟောင်းပါတော့တယ်မင်းသမီးလေးကခွေးလေးကိုချော့ပေမဲ့ခွေးလေးကတော့မင်းဖျားနာကိုအကန့်မခံပဲရန်လိုနေခဲ့ပါတယ်ဒီမြင်ကွင်းကိုမယ်တော်ကြီးကမြင်သွားပြီးခွေးလေးထမ်းရွက်ဟာအကောင်းအဆိုးကိုခွဲခြားသိမြင်နိုင်တဲ့တဘာဝသိရှိတယ်ဆိုတာရိပ်မိသွားပါတယ်မင်းဖျားကတော့ကျမကိုပေါ်ကရေမွေးနှံကြောင့်ခွေးလေးကမကြိုက်တာဖြစ်မှာပါလို့စင်ကြေပေးပြီးထွက်သွားပါတယ်မယ်တော်ကြီးကတန်တရားရှိတာကြောင့်လက်ဆောင်ပစ္စည်းဖြစ်တဲ့ပလွေစီလေးမှာအစိတ်ရှိမရှိစစ်ဆေးခိုင်းပါတယ်အစိတ်တော့မတွေ့ရပေမဲ့စိတ်မချတာကြောင့်ပလွေစီလေးကိုမိရှုဖျက်ဆီးပစ်လိုက်တယ်မင်းသမီးလေးခွေးကတော့ခွေးလေးဟာမင်းဖျားစီကနေပုတ်စော်နံနဲ့အနံ့ဆိုးတစ်ခုကိုရနေတာလို့ပြောပြခဲ့ပါတယ်ဒါဟာရိုးရိုးအနံ့မဟုတ်ပဲမကောင်းဆိုးဝါးဒါမှမဟုတ်အောက်လန်းအတက်တစ်ခုခုနဲ့ဆက်နွယ်နေတဲ့အငွေ့တက်မျိုးဖြစ်နေပါတယ်အဲ့ဒီညမှာပဲမင်းသမီးလေးခွေးဟာအိပ်ပျော်နေရင်ခွေးလေးဟောင်တန်းကြောင့်နိုးလာပါတယ်လက်ကဆောင်ဘက်ကိုကြည့်လိုက်တဲ့အခါတစ်ပင်အောက်မှာထိုင်ငူနေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့ရတယ်မင်းသမီးလေးကသွားမေးလိုက်တဲ့အခါအဲ့ဒီအမျိုးသမီးကလှည့်ကြည့်လာပါတယ်ဒါပေမဲ့သူမမျက်လုံးနှာခေါင်းပါးစပ်မရှိတဲ့မျက်နှာအလွတ်ကြီးဖြစ်နေပြီးသွေးမျက်ရည်တွေစီးကျနေပါတယ်အဲ့ဒီဝိညာဉ်ကမင်းသမီးလေးကိုငါ့ကိုကဲပါဦးလို့အကူအညီတောင်းပြီးနန်းတော်နောက်ဖေးကရေတွင်းဟောင်းကြီးစီကိုညွှန်ပြခဲ့ပါတယ်မနက်လင်းတဲ့အခါမင်းသမီးလေးကသူမတွေ့ခဲ့ရတာတွေကိုသူမရဲ့ခမဲတော့ဧကရမင်းမြတ်ကိုပြန်ပြောပြပါတယ်ဧကရကချက်ချင်းပဲစစ်တီတော်တွေကိုဆေလွတ်ပြီးနန်းတော်နောက်ဖေးကရေတွင်းဟောင်းကိုစစ်ဆေးဖို့အမိန့်ပေးလိုက်ပါတော့တယ်နန်းတော်ထဲကရေတွင်းဟောင်းတစ်ခုထဲကနေအဝတ်စားတွေနဲ့အယိုးစုတစ်ခုကိုစစ်တေတွေကဆယ်ယူလိုက်ကြတယ်။အနီးနားမှာရှိနေတဲ့မင်းကြီးရဲ့လက်ထဲမှာရှိနေတဲ့မင်းသမီးလေးခွေးကတော့အဲ့ဒီအယိုးစုကိုကြည့်ပြီးအဲ့ဒီဝိညာဉ်အစေခံမလေးရဲ့ဝတ်စုံနဲ့တူတယ်ဆိုပြီးပြောလိုက်ပါတယ်။မင်းကြီးဟာအယိုးစုကိုတေချာကြည့်ပြီးမင်းသမီးလေးခွေးကိုချောမော့လိုက်တယ်လို့အမှန်တရားကိုဖော်ထုတ်ပေးမယ်လို့ကတိပေးလိုက်တယ်။အဲ့ဒီအချိန်မှာပဲမင်းသမီးလေးခွေးရဲ့မျက်လုံးထဲမှာတော့တေဆုံးသွားတဲ့အစေခံမလေးရဲ့ဝိညာဉ်ဟာတွင်းမျက်ရည်တွေစီးကျရင်းပေါ်လာတာကိုမြင်နေရပါတယ်။မင်းသမီးလေးခွေးကတော့အဲ့ဒီဝိညာဉ်ကိုနှုတ်ဆက်လိုက်ပြီးအေးချမ်းချမ်းသွားနိုင်ပြီဖြစ်ကြောင်းပြောလိုက်ပါတော့တယ်။မင်းကြီးဟာနန်းတွင်းကကျွမ်းကျင်သူကိုခေါ်ပြီးအလောင်းကိုစစ်ဆေးခိုင်းလိုက်တယ်။စစ်ဆေးသူကတော့ဒီလူဟာခေါင်းကိုရိုက်နှက်ခံရပြီးရေထဲပစ်ချခံထားရတာဖြစ်ကြောင်းတင်ပြပါတယ်။အဲ့ဒီနောက်မှာတော့တေဆုံးသူဟာနန်းတွင်းကအစေခံမလေးတစ်ယောက်ဖြစ်ပြီးပျောက်ဆုံးနေတာကြားပြီးဖြစ်ကြောင်းသိလိုက်ရတယ်။အဲ့ဒီအစေခံမလေးဟာပျောက်ဆုံးမသွားခင်မှာနန်းတွင်းကကိုလုတ်တော်တစ်ယောက်စီကိုစားတောက်ခွေရတွေတောက်ပို့ခဲ့တာကိုလည်းမှတ်တမ်းတွေရသိလိုက်ရပါတယ်။မင်းကြီးဟာအဖြစ်မှန်ကိုသိရှိဖို့အတွက်တန်တရားရှိတဲ့မိဖုရားကြီးကိုပေးရဲ့အဆောင်ကိုပိတ်ဆို့ထားဖို့အမိန့်ပေးလိုက်ပါတော့တယ်။မင်းကြီးဟာမင်းသမီးလေးခွေးကိုခေါ်ပြီးနန်းတွင်းထဲမှာအနားယူနေတဲ့အချိန်မှာတော့မေတော်ကြီးကမင်းသမီးလေးခွေးကိုလက်ဆောင်တွေပေးပြီးဂရုစိုက်နေတယ်။အဲ့ဒီအချိန်မှာပဲအမတ်တယောက်ကိုလုတ်တော်မိဖုရားကြီးကိုပေးဘက်ကမကြေမနက်ဖြစ်နေကြောင်းနဲ့မင်းကြီးဟာမင်းသမီးလေးခွေးဘက်ကဗတ်လိုက်နေတယ်လို့ဆွဆွဲနေကြောင်းလာတင်ပြပါတယ်။ဒါပေမဲ့မင်းကြီးကတော့ဘာကိုမှဂရုမစိုက်ပဲအမှန်တရားကိုပဲရှာဖွေဖို့ဆုံးဖြတ်ထားတယ်။အဲ့ဒီနောက်မှာတော့မင်းကြီးဟာသူ့ရဲ့သားတော်ဖြစ်သူအိရှိမင်းသားကိုခေါ်ယူလိုက်ပါတယ်။မင်းသမီးလေးခွေးကတော့အိရှိမင်းသားကိုမြင်တာနဲ့ခင်မင်သွားပြီးမုတ်တွေကျွေးဖို့ကြိုးစားနေတာကိုမြင်ရတယ်။မင်းကြီးဟာအိရှိမင်းသားရဲ့အဆောင်ထဲမှာတခုခုထူးဆန်းနေတာကိုသတိထားမိသွားတယ်။မင်းသမီးလေးခွေးကတော့အိရှိမင်းသားရဲ့ကိုယ်ပေါ်မှာထူးဆန်းတဲ့အမဲရောင်အမြင်နှန်းတွေကိုမြင်နေရပြီးအနံ့တက်ကလည်းမိဖုရားကြီးကိုပေးစီကအနံ့နဲ့တူနေတယ်လို့ပြောလိုက်ပါတယ်။မင်းကြီးဟာချက်ချင်းပဲအိရှိမင်းသားရဲ့အဝတ်စားတွေထဲကနေထူးဆန်းတဲ့အိတ်ကလေးတစ်ခုကိုရှာဖွေတွေ့ရှိသွားတယ်။အဲ့ဒီနောက်မှာတော့နန်းတွင်းဆရာဝန်ကြီးကိုခေါ်ပြီးအိတ်ထဲမှာပါတဲ့အရာတွေကိုစစ်ဆေးခိုင်းလိုက်ပါတော့တယ်။ဆရာဝန်ကြီးကအိတ်ထဲကအရာတွေကိုရေခွက်ထဲထည့်ပြီးစစ်ဆေးလိုက်တဲ့အခါမှာတော့ရေတွေဟာမင်းနဲ့သွားပြီးကြောက်စရာကောင်းတဲ့အစိတ်တက်တစ်ခုဖြစ်နေတာကိုသိလိုက်ရတယ်။ဒီ
ဒီအစိတ်ဟာလူကိုချက်ချင်းမသေးစေဘဲစိတ်ကိုတဖြည်းဖြည်းချင်းထိန်းချုပ်သွားစေတဲ့အရာဖြစ်ကြောင်းတင်ပြလိုက်ပါတယ်မေတော်ကြီးကတော့ဒီအရာကိုမြင်ပြီးအယမ်းကိုထိတ်လန့်သွားပြီးခွက်ကိုတောင်လွှတ်ချလိုက်တယ်မင်းသမီးလေးကတော့အိမ်ရှင်မင်းသားရဲ့အနားမှာရှိနေတဲ့ဝိညာဉ်ဆိုးတွေကိုမြင်နေရပြီးအခြေအနေတွေဟာပိုပြီးတော့ရှုပ်ထွေးလာပါတော့တယ်နောက်တစ်ခါမှတော့နန်းတော်ထဲကခမ်းမဆောင်တစ်ခုအတွင်းမှာအဖြူရောင်ခွေးလေးကိုပွေ့ချထားတဲ့မင်းသမီးလေးဝှေ့ဝှေ့ဟာသူမရဲ့ခမဲတော်မင်းကြီးစီကိုအပြေးလွှာရောက်ရှိလာခဲ့တယ်မင်းသမီးလေးကသူမမြင်တွေ့ခဲ့ရတဲ့ထူးဆန်းတဲ့မြင်ကွင်းတစ်ခုကိုခမဲတော်အားစိုးရိမ်တကြီးနဲ့ပြောပြနေပါတော့တယ်သူမဟာနန်းတော်ထဲမှာတကူလုံးရေဆိုးရွှဲနေတဲ့ကောင်လေးတစ်ယောက်ရဲ့ဝိညာဉ်ကိုမြင်တွေ့ခဲ့ရပြီးအဲ့ဒီဝိညာဉ်ကနန်းဆောင်တစ်ခုရဲ့ထုတ်တန်းပေါ်မှာပေးစာတစ်စောင်ရှိနေတယ်ဆိုတာကိုညွှန်ပြနေကြောင်းအသေးစိတ်ပြောပြခဲ့တယ်မင်းကြီးဟာသမီးတော်လေးရဲ့စကားကိုကြားတာနဲ့မျက်နှာပြတ်သွားပြီးချက်ချင်းဆိုသလိုပဲသူ့ရဲ့ယုံကြည်ရတဲ့စစ်သူကြီးလူချင်းကိုခေါ်ယူလိုက်ပါတော့တယ်စစ်သူကြီးလူချင်းရောက်ရှိလာတဲ့အခါမှာတော့မင်းကြီးကမင်းသမီးလေးပြောပြတဲ့နန်းဆောင်စီကိုတွားရောက်ပြီးထုတ်တန်းပေါ်မှာပွက်ထားတဲ့အရာကိုရှာဖွေဖို့အမိန့်ပေးလိုက်တယ်စစ်သူကြီးလူချင်းဟာအမိန့်တော်အတိုင်းတွားရောက်ရှာဖွေခဲ့ပြီးတိတ်မကြခင်မှာပဲအထုပ်တစ်ထုပ်ကိုကိုင်ဆောင်ကပြန်လည်ရောက်ရှိလာခဲ့တယ်အဲ့ဒီအထုပ်ထဲမှာတော့တေတန်းစာတစ်စောင်နဲ့စရင်အင်းစာအုပ်တစ်အုပ်ပါရှိနေတာကိုအားလုံးကအံ့ဩစွာနဲ့တွေ့လိုက်ရတယ်မင်းကြီးဟာအဲ့ဒီစာအုပ်ကိုဖွင့်ဖက်ကြည့်လိုက်တဲ့အခါမှာတော့မိဖုရားကြီးရဲ့ဖခင်ဖြစ်သူအမတ်ကြီးလီနဲ့သူ့ရဲ့ဆွေမျိုးသားချင်းတွေပူးပေါင်းပြီးနန်းတော်ကိုလှုပ်ကြံမှုကြံစီနေတဲ့အထောက်အထားတွေကိုအထင်ရှားတွေ့လိုက်ရပါတော့တယ်အမတ်ကြီးလီနဲ့သူ့ရဲ့အနွယ်တော်တွေဟာလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကနန်းတော်ကိုတိမ့်ပိုက်ဖို့အတွက်မင်းကြီးရဲ့ခမဲတော်ကိုလှုပ်ကြံခဲ့တာတွေအိမ်ရှင်မင်းသားကိုအစိတ်ခတ်ခဲ့တာတွေနဲ့နေဆက်ဒေတာမှာစူပူအောင်ဖန်တီးခဲ့တာတွေကိုတခုမကြံရေးသားထားတာဖြစ်တယ်မင်းကြီးဟာဒေါသအမျက်ချောင်းချောင်းထွက်သွားပါတော့တယ်ဒါကိုကြားလိုက်ရတဲ့မေတော်ကြီးဟာလည်းအံ့ဩမျက်ရည်တွေစီးကျလာပြီးတုန်လှုပ်ခြောက်ခြားနေခဲ့တယ်မင်းသမီးလေးကတော့သူမရဲ့မေတော်ကြီးကိုမငိုဖို့ချော့မြူနေရင်အခြေအနေတွေကတော့အတော်လေးကိုတင်းမာနေခဲ့တယ်နောက်တစ်နေ့မနက်မှာတော့မင်းကြီးဟာအမတ်မင်းအားလုံးကိုခေါ်ယူပြီးမိဖုရားကြီးရဲ့ဖခင်ဖြစ်သူအမတ်ကြီးလီရဲ့ပြစ်မှုတွေကိုလူပုံအလဲမှာထုတ်ဖော်ကြေညာလိုက်တယ်အမတ်ကြီးလီကတော့သူ့မှာအပြစ်မရှိကြောင်းနဲ့ဒါဟာတစုံတစ်ယောက်ကလှုပ်ကြံဖန်တီးထားတာဖြစ်ကြောင်းညင်းဆိုကအတနာခံနေခဲ့တယ်ဒါပေမဲ့မင်းသမီးလေးကတော့အမတ်ကြီးလီရဲ့နောက်ကျောမှာမင်းမောင်နေတဲ့ဝိညာဉ်ကြီးတစ်ခုကပ်ပါနေပြီးသူ့ရဲ့အသက်ရှူတန်တွေကိုစုပ်ယူနေတယ်လို့ထပ်မံပြောကြားလိုက်ပြန်တယ်အဲ့ဒီအချိန်မှာပဲအမတ်ကြီးလီရဲ့နောက်ွယ်မှာကြောက်မက်ဖွယ်ကောင်းတဲ့ဝိညာဉ်မဲကြီးပေါ်လာတာကိုအားလုံးကမြင်တွေ့လိုက်ရပြီးခမ်းမဆောင်တစ်ခုလုံးထိတ်လန့်တုန်လှုပ်သွားကြပါတော့တယ်အမတ်ကြီးလီဟာလူသက်သမားအဖြစ်တက်တည်ထင်ရှားသွားတဲ့အတွက်မင်းကြီးကသူ့ကိုဖမ်းဆီးပြီးထောင်သွင်းအကျဉ်းချဖို့အမိန့်ပေးလိုက်တယ်အဲ့ဒီအချိန်မှာပဲအမတ်ကြီးလီဟာယူသွတ်သွားတယ်လို့မျိုးမင်းသမီးလေးကိုရန်ရှာဖို့ကြိုးစားခဲ့တယ်မင်းသမီးလေးကြောက်လန့်တကြားငိုယိုနေတဲ့အချိန်မှာပဲသူမပွေ့ချထားတဲ့အဖြူရောင်ခွေးလေးထမ်းရွက်ဟာရုတ်တရက်ဆိုသလိုအလင်းတန်းတွေထွက်ပေါ်လာပြီးခန့်ညားထဲဝါလာတဲ့အဖြူရောင်ကြားကြီးတစ်ကောင်ဖြစ်ပြောင်းလဲသွားပါတော့တယ်အဖြူရောင်ကြားကြီးဟာဟိန်းဟောက်လိုက်ပြီးမင်းသမီးလေးကိုကာကွယ်ပေးထားတဲ့မြင်ကွင်းနဲ့အတူဇလန်းလေးဟာတခန်းပြီးဆုံးသွားပါတော့တယ်နန်းရင်ပြင်ကျဲကြီးထဲမှာအရှိန်ဝါကြီးမားလာတဲ့ကြားဖြူကြီးတစ်ကောင်ဟာအမျက်ချောင်းချောင်းထွက်နေတဲ့ပုံစံနဲ့ရောက်ရှိနေတယ်။အနက်ရောင်ဝတ်စုံနဲ့အမတ်ကြီးလီတစ်ယောက်ဟာအကြောက်တရားတွေနဲ့တုန်လှုပ်နေပြီးကြားဖြူကြီးရဲ့ဟိန်းဟောက်တန်အောက်မှာလွတ်ထွက်သွားခဲ့တယ်။အမတ်ကြီးလီဟာနန်းတော်တိုင်းကြီးမှာရိုက်မိပြီးတော့မြေပြင်ပေါ်ကိုတွေးအိမ်နဲ့လဲကျသွားပါတော့တယ်။နန်းတော်ထဲမှာရှိနေတဲ့တခြားအမတ်တွေအားလုံးဟာလည်းဒီမြင်ကွင်းကိုကြည့်ပြီးအံ့ဩထိတ်လန့်နေကြတယ်။အဲဒီနောက်မှာတော့အလင်းတန်းတွေနဲ့အတူကြားဖြူကြီးဟာပုံစံပြောင်းသွားပြီးအဖြူရောင်ခွေးလေးထမ်းရွက်အဖြစ်ပြန်ပြောင်းသွားခဲ့တယ်။နန်းတော်ထဲကအမတ်ကြီးတစ်ယောက်ဟာဒီချင်းအရာကိုမြင်တော့အင်မတန်ထူးခြားတဲ့နသားရဲဖြစ်ကြောင်းသဘောပေါက်သွားပြီးဒူးထောက်ယူအသေးပေးလိုက်တယ်။ကျန်တဲ့အမတ်တွေအားလုံးလည်းတယောက်ပြီးတယောက်လိုက်ပြီးတော့ဒူးထောက်ကရဝပြုကြပါလေရောနန်းတော်ထဲကမင်းကြီးဟာမင်းသမီးလေးကိုပွေ့ချထားပြီးအအော်ရကြီးကြည့်နေတယ်သူမဟာတာမန်ကလေးတစ်ယောက်မဟုတ်ပဲကောင်းကင်ကပေးသနာလိုက်တဲ့တိုင်းပြည်ရဲ့ယတနာဖြစ်ကြောင်းသူသဘောပေါက်သွားတယ်မေတော်ကြီးဟာလည်းဝမ်းတာပီတိတွေဖြစ်ပြီးမင်းသမီးလေးကိုယူယူရရနဲ့ကြည့်နေတယ်မင်းသမီးလေးလက်ထဲမှာရှိနေတဲ့ခွေးလေးဟာလည်းတကယ်တော့ကြားဖြူကြီးရဲ့အသွင်ပြောင်းလဲထားတာဖြစ်နေတယ်သူတို့ဟာတိုင်းပြည်အတွက်ကောင်းခြင်းမင်္ဂလာတွေယူဆောင်လာပေးမှာကိုအားလုံးကယုံကြည်နေကြတယ်ဒီလိုနဲ့နန်းတော်ထဲကိုအသက်တရားကျော်ပြီးဖြစ်တဲ့နတ်ဆရာကြီးတစ်ယောက်ရောက်ရှိလာခဲ့တယ်နတ်ဆရာကြီးဟာမင်းသမီးလေးဝှေ့ဝှေ့ကိုမြင်တာနဲ့တပြိုင်နက်နတ်ကြားဖြူကြီးကသူမကိုစောင့်ရှောက်ဖို့ရောက်လာတာဖြစ်ကြောင်းအတည်ပြုပေးလိုက်တယ်မင်းသမီးလေးဝှေ့ဝှေ့ရဲ့လက်ကောက်ဝက်မှာရှိနေတဲ့တန်ပွင့်ပုံစံအမတ်သားဟာလည်းရိုးရိုးအမတ်သားမဟုတ်ပဲနတ်ဖျားတွေရဲ့အမတ်သားဖြစ်တယ်ဆိုတာကိုနတ်ဆရာကြီးကပြောပြတယ်ဒါကိုကြားလိုက်ရတဲ့မင်းကြီးနဲ့မေတော်ကြီးတို့ဟာအင်မတန်အံ့ဩသွားကြတယ်ဒါပေမဲ့ဒီလိုထူးခြားတဲ့အစွမ်းတွေကြောင့်ပဲမင်းသမီးလေးဝှေ့ဝှေ့မှာဘေးရန်တွေကြုံတွေ့ရနိုင်တယ်လို့နတ်ဆရာကြီးကသတိပေးလိုက်တယ်မင်းသမီးလေးဝှေ့ဝှေ့ကိုဖျက်ဆီးမဲ့မကောင်းဆိုးဝါးတွေရန်ကနေကာကွယ်ဖို့အတွက်နတ်ဆရာကြီးဟာအကာအကွယ်တွေပြုလုပ်ပေးခဲ့တယ်မေတော်ကြီးဟာမင်းသမီးလေးအတွက်စိုးရိမ်ပြီးမျက်ရည်တွေတောင်ကျလာခဲ့တယ်မင်းကြီးကတော့ဘသူ့ကိုမှမင်းသမီးလေးကိုထိခိုက်အောင်မလုပ်စေရဘူးလို့တနိဋ္ဌာန်ချလိုက်ပါတော့တယ်သမီးတော်လေးကတော့ဘာမှမသိရှာပဲသူမရဲ့အဖော်ဖြစ်တဲ့ခွေးဖြူလေးကိုပွေ့ချပြီးအပြစ်ကင်းစင်စွာပြုံးနေခဲ့တယ်နောက်တစ်ခါမှတော့နန်းတော်ကြီးရဲ့အဆောင်တစ်ခုရှိမှတန်ချက်ကဝစ်စစ်တီတော်တွေကလူမဝင်နိုင်အောင်တင်းတင်းကြပ်ကြပ်စောင့်ကြပ်နေကြတယ်စစ်ဗိုလ်ချုပ်တဦးကအစားတောက်တွေကိုတေချာစစ်ဆေးပြီးမှအဆောင်ထဲကိုပို့ခိုင်းလိုက်တယ်အဆောင်ထဲမှာတော့မေတော်ကြီးကမင်းသမီးလေးကိုမုတ်တွေခွန်ကျွေးရင်းဂယုတစိုက်ပြုစုနေတာကိုတွေ့ရတယ်မင်းသမီးလေးခွေးခွေးကတော့သူမရဲ့ခွေးလေးကိုပွေ့ချထားပြီးပျော်ရွှင်နေခဲ့တယ်ညရောက်တဲ့အခါမှာတော့မင်းသမီးလေးခွေးခွေးဟာအိပ်ပျော်နေရင်းကနေထူးဆန်းတဲ့အိမ်မက်ဆိုးတစ်ခုကိုမြင်မှတ်ခဲ့တယ်အိမ်မက်ထဲမှာမင်းသမီးလေးဟာမှောင်မဲနေတဲ့တောအုပ်ကြီးတွေကိုရောက်သွားပြီးကောင်းကင်မှာလည်းတွေးရောက်လန်းနေတဲ့လာမင်းကြီးကိုမြင်နေရတယ်အဲ့ဒီနောက်မင်းသမီးလေးခွေးခွေးရဲ့ရှေ့မှာအရင်မဲကြီးတစ်ခုပေါ်လာပြီးသူမကိုခြောက်လန့်နေပါတော့တယ်မင်းသမီးလေးဟာကြောက်လန့်တကြားအော်ဟစ်ပြီးနိုးလာတဲ့အခါမှာတော့ခမဲတော်ဖြစ်သူကအပြေးလွှားရောက်လာပြီးသူမကိုပွေ့ချီကနှစ်သိမ့်ပေးခဲ့တယ်မင်းသမီးလေးခွေးခွေးကသူမမြင်ခဲ့ရတဲ့အရင်မဲတွေအကြောင်းကိုငိုယိုပြီးပြောပြနေတယ်ခမဲတော်ဖြစ်သူကဒါဟာတာမန်အိမ်မက်ဆိုးမဟုတ်ပဲမကောင်းဆိုးဝါးတွေရဲ့နှောက်ယှက်မှုဆိုတာကိုသိလိုက်ရတယ်တစ်ချိန်တည်းမှာပဲတိုင်းပြည်အတွင်းမှာထူးဆန်းတဲ့ကက်ယောဂါဆိုးတစ်ခုပြန်ပွားနေပြီးဖြစ်တဲ့အကြောင်းစစ်သူကြီးလူချင်းတယောက်အပြေးလွှားလာရောက်လျှောက်တင်ပါတယ်သူကမျိုးသူမျိုးသားတွေရဲ့ကိုယ်ပေါ်မှာအမဲဆက်တွေထွက်လာကတေဆုံးနေကြတယ်ဆိုတာကိုလျှောက်တင်နေတာပါနန်းတွင်းသမားတော်ကြီးတွေကလည်းမျိုးသူမျိုးသားတွေရဲ့ကိုယ်ပေါ်ကယောဂအခြေအနေကိုစမ်းသပ်ပြီးတယောက်နဲ့တယောက်တီးတိုပြောဆိုနေကြတယ်နောက်ဆုံးမှာတော့နန်းတွင်းသမားတော်ကြီးတွေကဒီယောဂဟာတာမန်ဆေးဝါးတွေနဲ့ကုသလို့မရပဲမကောင်းဆိုးဝါးတွေရဲ့ကျိန်းစာဖြစ်နေတယ်လို့ဘုရင်ကြီးကိုတင်ပြကြတယ်ဘုရင်ကြီးကလက်မလျှော့ပဲတိုင်းသူပြည်သားအလုံးကိုမရရတဲ့နည်းနဲ့သူဟာကယ်တင်မယ်လို့ဆုံးဖြတ်လိုက်တယ်
ပြီးတော့တိုင်းသူပြည်သားတွေကိုကာကွယ်ဖို့အတွက်စစ်တီတော်တွေကိုအမိန့်ပေးပြီးမြို့ကိုစောင့်ကြပ်ခိုင်းလိုက်တယ်။မေတော်ကြီးကလည်းဒုက္ခရောက်နေတဲ့ပြည်သူတွေကိုကြည်ပြီးစိတ်မကောင်းဖြစ်နေခဲ့တယ်။မင်းသမီးလေးခွေးခွေးကတော့သူမရဲ့အဆောင်ထဲမှာအဖြူရောင်ခွေးလေးထမ်းရွံကိုအစာကျွေးရင်းပတ်ဝန်းကျင်ကအခြေအနေတွေကိုစိုးရိမ်တကြီးစောင့်ကြည့်နေတယ်။သူမရဲ့အချွေရန်မျိုးသမီးတဦးကလည်းသူမရဲ့မောင်လေးဟာဒီယောဂဆိုးကိုခံစားနေရတယ်ဆိုတာကိုပြောပြပြီးငိုကြွေးနေခဲ့တယ်။မင်းသမီးလေးခွေးခွေးဟာအဲ့ဒီအမျိုးသမီးကိုတနာကယူနာတက်စွာနဲ့ကြည်နေပြီးတခုခုကိုဆုံးဖြတ်ချက်ချလိုက်ပုံရတယ်။အပြင်ဘက်မှာတော့ကောင်းကင်ကြီးကမှောင်မဲလာပြီးမကောင်းဆိုးဝါးတွေရဲ့အငွေ့သက်တွေကပုံမှုပြင်းထန်လာခဲ့တယ်။မင်းသမီးလေးခွေးခွေးရဲ့လေပင်မှာဆွဲထားတဲ့ကြောက်စိမ့်ဆွဲသီးလေးကလည်းရုတ်တရက်အလင်းရောင်တွေထွက်ပေါ်လာပြီးထူးဆန်းတဲ့စွမ်းအားတွေရှိနေတယ်လို့မျိုးဖြစ်နေတယ်။ဘရင်ကြီးနဲ့မေတော်ကြီးဟာလည်းမင်းသမီးလေးခွေးခွေးကိုကာကွယ်ဖို့အတွက်မိလန်းမျိုးစုံနဲ့စူးစမ်းနေကြရင်တိုင်းပြည်ကိုဒီဘေးအန္တရာယ်ကနေဘယ်လိုကယ်တင်ရမလဲဆိုတာကိုအဖြေရှာနေကြပါတော့တယ်။နန်းတော်အတွင်းမှာကက်ယောဂဘေးဆိုးကြီးကြားရောက်နေပြီးလူပေါင်းများစွာတေဆုံးနေကြပါတယ်။ဘရင်ကြီးနဲ့မင်းသမီးလေးခွေးခွေးဟာလည်းတိုင်းသူပြည်သားတွေကိုကယ်တင်ဖို့နန်းတော်ကနေထွက်ခွာလာခဲ့ကြတယ်။အဆောင်တစ်ခုရဲ့ခတင်ပေါ်မှာတော့ခန္ဓာကိုယ်တစ်ခုလုံးမင်းမောင်နေတဲ့ကောင်လေးတစ်ယောက်ဟာအသက်ရှူရခက်ခဲပြီးတေမင်းနဲ့ရင်ဆိုင်နေရပါတယ်။ဘေးနားမှာရှိတဲ့အမတ်ကြီးတချို့နဲ့အစေခံမလေးဟာဘာလို့ဘာကန်ရမှန်းမသိပဲသူမောင်မောင်လေးခံစားနေရတာကိုမျက်ရည်တွေနဲ့ကြည့်နေကြတဲ့အချိန်မှာမင်းသမီးလေးခွေးခွေးဟာအခန်းထဲကိုအေးအေးဆေးဆေးဝင်လာပါတယ်။မင်းသမီးလေးခွေးခွေးဟာကြောက်ရွံ့တဲ့အမူအရာလုံးဝမရှိပဲတေလူမျိုးပါဖြစ်နေတဲ့ကောင်လေးရဲ့နဖူးပေါ်ကိုသူမရဲ့လက်ဖွားနုနုလေးတင်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲမင်းသမီးလေးခွေးခွေးရဲ့လက်ဖွားကနေထူးဆန်းတဲ့ရွှေရောင်လင်းနှံတွေဖြာထွက်လာပြီးကောင်လေးရဲ့ခန္ဓာကိုယ်ထဲကိုစိတ်ဝင်သွားပါတော့တယ်။အံ့ဩစရာကောင်းတာကတော့ကောင်လေးရဲ့ခန္ဓာကိုယ်မှာရှိတဲ့အမဲရောင်ဆက်ပြောက်တွေဟာတစ်ခုပြီးတစ်ခုပျောက်ကွယ်သွားပြီးမိနစ်ပိုင်းအတွင်းမှာပဲကောင်လေးဟာမျက်လုံးပွင့်လာကယောဂဝေဒနာတွေအကုန်လုံးယူပစ်တယ်လို့ပျောက်ကွယ်သွားခဲ့ပါတယ်။ဘေးကနေကြည့်နေကြတဲ့အမတ်ကြီးတွေဟာမင်းသမီးလေးခွေးခွေးရဲ့ထူးခြားတဲ့စွမ်းအားကိုမြင်လိုက်ရတဲ့အခါမှာတော့ပါဇက်အဟောင်းသားနဲ့အံ့ဩမြင်သက်သွားကြပါတယ်။သူတို့အားလုံးဟာမင်းသမီးလေးခွေးခွေးကိုလက်မိမဲ့တပါလူပြည်ကိုဆင်းသက်လာတယ်လို့မျိုးထင်မှတ်သွားကြပြီးဒူးထောက်ရုပ်အသေးပေးကြပါလေရော။မင်းသမီးလေးခွေးခွေးကတော့ဘာမှမဖြစ်တယ်လို့မျိုးအပြစ်ကင်းစင်စွာပြုံးနေပြီးသူမရဲ့အဖေဖြစ်သူစီကိုပြေးသွားပါတော့တယ်။ဖခင်ဖြစ်သူဟာသူ့ရဲ့သမီးလေးမှာဒီလိုအစွမ်းတွေရှိနေတာကိုမြင်လိုက်ရတော့ဝမ်းသာရမလို့စိုးရိမ်ရမလို့နဲ့စိတ်လှုပ်ရှားနေပါတယ်။ဒီသတင်းဟာနန်းတော်တစ်ခုလုံးကိုပြန့်နှံ့သွားပြီးတိုင်းပြည်မှာရှိတဲ့လူတွေဟာမင်းသမီးလေးခွေးခွေးကိုလက်မိမဲ့လေးဖြစ်ဝိုင်းဝန်းအမွှမ်းတင်ကြပါတယ်။ဒါပေမဲ့နန်းတော်တွေကပညာရှိအဖိုးအိုတယောက်ကတော့ဒီကက်ယောဂဟာတာမန်ယောဂမဟုတ်ပဲမိစ္ဆာတွေရဲ့လက်ချက်ဖြစ်တယ်လို့သူကရှင်းပြလိုက်ပါတယ်။မင်းသမီးလေးခွေးခွေးမှာထူးခြားတဲ့စွမ်းအားတွေရှိနေတာကိုမိစ္ဆာတွေကသိသွားပြီးဖြစ်တဲ့အတွက်သူမကိုအန္တရာယ်ပြုဖို့ကြိုးစားလာနိုင်တယ်လို့သတိပေးလိုက်ပါတယ်။ဒါကိုကြားလိုက်ရတဲ့ဖခင်ဖြစ်သူဘရင်ကြီးဟာလည်းသူ့ရဲ့သမီးလေးကိုအန္တရာယ်ကနေကာကွယ်ဖို့အတွက်နန်းတော်အတွင်းမှာလုံခြုံရေးတွေကိုတင်းတင်းကြပ်ကြပ်ချထားဖို့အမိန့်ပေးလိုက်ပါတယ်။တိုင်းပြည်ရဲ့အခြေအနေဟာတဖြည်းဖြည်းနဲ့ပိုပြီးဆိုးရွားလာနေပါတယ်။ကောင်းကင်ယံမှာလည်းမဲမောင်နေပြီးလျှက်စီးတွေလက်နေတာကြောင့်လူတွေအားလုံးထိတ်လန့်နေကြပါတယ်။ပညာရှိအဖိုးအိုဟာမင်းသမီးလေးခွေးခွေးကိုနတ်ဖျားတွေရဲ့အကူအညီနဲ့ကာကွယ်ပေးနိုင်ဖို့အတွက်အစီအစဉ်တွေဆွဲနေပါတယ်။မင်းသမီးလေးခွေးခွေးကိုအထူးပြုလုပ်ထားတဲ့ဝတ်စုံဖြူလေးတစ်ထည်ဝတ်ဆင်ပေးလိုက်ပြီးသူမရဲ့ဘေးကင်းလုံခြုံရေးအတွက်ဆုတောင်းပေးနေကြပါတယ်။မင်းသမီးလေးခွေးခွေးကတော့ဘာကိုမှမကြောက်တဲ့အမူအရာနဲ့သူမရဲ့အဖေကိုပြုံးပြနေပြီးတိုင်းပြည်ကိုကယ်တင်ဖို့အသင့်ဖြစ်နေတဲ့ပုံစံမျိုးပြသနေပါတယ်။ဘရင်ကြီးဟာတက်မတော်ကြီးကိုအမိန့်ပေးပြီးနန်းတော်ပတ်ပတ်လည်မှာအဆောင်ရှောက်တွေအပြည့်ချထားလိုက်ပါတယ်။လူတိုင်းကတော့ကောင်မလေးလေးကိုနတ်မိမဲ့တပါးလိုယုံကြည်အားကိုးနေကြပြီးသူမရဲ့စွမ်းအားနဲ့ကက်ယောဂကြီးကိုအမြန်ဆုံးနှိမ်နင်းပေးနိုင်ဖို့မျှော်လင့်နေကြပါတယ်။နန်းတော်အတွင်းမှာရှိတဲ့မေတော်ကြီးကကောင်မလေးလေးကိုအိယာကနေနှိုးပြီးအထူးစီမံထားတဲ့နတ်ဝတ်စုံကိုလဲလှယ်ပေးလိုက်ပါတယ်။ဒီဝတ်စုံဟာမိစ္ဆာတွေရဲ့ရန်ကနေကာကွယ်ပေးနိုင်တဲ့အစွမ်းတက်တိတွေရှိနေပါတယ်။ကောင်မလေးလေးဟာဝတ်စုံဖြူလေးကိုဝတ်ဆင်ပြီးတဲ့နောက်မှာတော့သူမရဲ့ခန္ဓာကိုယ်ကနေရွှေရောင်လင်းနှန်းတွေထွက်ပေါ်လာပြီးတနန်းတော်လုံးလင်းထိန်သွားပါတယ်။ခဏအကြာမှာတော့ဘရင်ကြီးဟာနန်းဆောင်ထဲမှာတယောက်တည်းလမ်းလျှောက်နေပြီးသူ့ရှိကိုချစ်စရာကောင်းတဲ့သမီးတော်လေးရောက်လာခဲ့ပါတယ်။ဖခင်ဖြစ်သူဟာသမီးလေးရဲ့ပခုံးကိုကင်ပြီးဘာပဲဖြစ်လာပါစေသမီးလေးကိုအိမ်ပြန်ခေါ်လာခဲ့မယ်လို့ကတိပေးလိုက်ပါတယ်။မင်းသမီးလေးခွေးခွေးကလည်းဖခင်ဖြစ်သူကိုယုံကြည်မှုအပြည့်နဲ့ကြည်နေပါတော့တယ်။သူတို့သားအဖနှစ်ယောက်ဟာနန်းတော်အပြင်ဘက်ကိုထွက်လာခဲ့ကြပါတယ်။အပြင်မှာတော့ဝမ်းနဲ့ပူဆွေးနေတဲ့မေတော်ကြီးကစောင့်ကြိုနေပြီးသမီးလေးကိုဖက်ကငိုကြွေးနေပါတော့တယ်။မင်းသမီးလေးခွေးခွေးကတော့သူ့ရဲ့မေတော်ကြီးကိုပြန်ချော့နေပြီးမကောင်းဆိုးဝါးတွေကိုနှိမ်နင်းပြီးရင်မုတ်တူတူစားဖို့ပြန်လာခဲ့မယ်လို့ကတိပေးခဲ့ပါတယ်။ကလေးမလေးရဲ့စကားကြောင့်မေတော်ကြီးဟာပိုပြီးတော့တောင်စိတ်မကောင်းဖြစ်သွားရပါတယ်။နေဝင်လာတဲ့အချိန်မှာတော့စစ်တပ်ကြီးတစ်ခုလုံးဟာစစ်ထွက်ဖို့အတွက်အသင့်ပြင်ထားကြပါတယ်။စစ်တီတော်တွေဟာခန့်ညားထဲဝါတဲ့ဝတ်စုံတွေနဲ့တန်းစီနေကြပြီးတိုက်ပွဲဝင်ဖို့အတွက်စိတ်အားထက်သန်နေကြပါတယ်။ဖခင်ဖြစ်သူဟာသမီးလေးကိုမြင်းပေါ်မှာအတူတူတင်ပြီးစစ်တပ်ကြီးရဲ့ရှေ့ဆုံးကနေဥဆောင်ထွက်ခွာလာခဲ့ပါတယ်။မြို့သူမြို့သားတွေကလည်းသူတို့သားဖကိုလမ်းဘေးကနေစောင့်ကြိုနေကြပြီးအပေးစကားတွေပြောနေကြပါတော့တယ်။မြို့သူမြို့သားတွေကမင်းသမီးလေးခွေးခွေးကိုနတ်သမီးလေးလို့ခေါ်ဝေါ်ကြပြီးအောင်မြင်မှုရလာဖို့အတွက်ဆုတောင်းပေးနေကြပါတယ်။မင်းသမီးလေးခွေးခွေးကလည်းလူအုပ်ကြီးကိုကြည့်ပြီးအားလုံးကိုကာကွယ်ပေးမယ်လို့အားတက်တရောပြန်ပြောနေပါတယ်။သူတို့သားအဖဟာမြို့လယ်လမ်းမကြီးအတိုင်းမြင်းစီးပြီးထွက်ခွာသွားကြချိန်မှာတော့တမျိုးလုံးကလူတွေဟာငင်းမောကြံရစ်ခဲ့ပါတယ်။စစ်တပ်ကြီးဟာခန်းနာထဲဝါတဲ့ဖျားเจ้าကြီးတစ်ခုရှိကိုရောက်ရှိလာခဲ့ပါတယ်။အဲ့ဒီနေရာဟာတိုင်းပြည်ရဲ့ကံကြမ္မာကိုဆုံးဖြတ်ပေးမဲ့နေရာဖြစ်တယ်လို့အင်အားကြီးဆုံးနေရာလည်းဖြစ်ပါတယ်။စစ်ဗိုလ်ချုပ်တွေကလည်းဘယ်ရန်သူမှဒီစီးကိုကြော်မလာစေရဘူးလို့ကြိမ်းဝါနေကြပါတယ်။ဖခင်ဖြစ်သူဟာသမီးလေးကိုပွေ့ချီပြီးရှေ့ဆက်တိုးလာခဲ့ပါတယ်။နောက်ဆုံးမှာတော့သူတို့ဟာအဖြူရောင်ဝတ်စုံနဲ့အဖိုးအိုတယောက်စောင့်ကြိုနေတဲ့နေရာကိုရောက်လာခဲ့ပါတယ်။အဖိုးအိုကအချိန်ရောက်ပြီဖြစ်ကြောင်းပြောလိုက်တဲ့အခါမှာတော့ဖခင်ဖြစ်သူကသမီးလေးကိုကြည့်ပြီးတိုက်ပွဲဝင်ဖို့အသင့်ပြင်လိုက်ပါတော့တယ်။စစ်ဝတ်စုံအပြည့်နဲ့ခန့်ညားလာတဲ့ဘရင်ကြီးကမင်းသမီးလေးခွေးခွေးကိုပွေ့ချီထားပြီးပညာရှိအဖိုးအိုတဦးနဲ့စကားပြောနေတယ်။ဘရင်ကြီးကမင်းသမီးလေးခွေးခွေးကိုမြေပြင်ပေါ်အသားရချပေးလိုက်ပြီးတခုခုကိုမှားကြားနေတဲ့ပုံစံမျိုးနဲ့ဆုံးမစကားပြောနေတယ်။မင်းသမီးလေးခွေးခွေးကအဖြူရောင်ဝတ်စုံလေးနဲ့အရန်ကိုချစ်စရာကောင်းနေပြီးသူမရဲ့ဖခင်ဖြစ်သူကိုကြည့်ကမျက်တောင်မခတ်ပဲနားထောင်နေတယ်။အဖိုးအိုကလည်းသူတို့သားဖကိုကြည့်ပြီးတခုခုကိုစောင့်မျှော်နေတဲ့အမူအရာနဲ့ရှိနေတယ်။မင်းသမီးလေးခွေးခွေးကဖခင်ဖြစ်သူမှားကြားတဲ့အတိုင်းကြာပန်းပုံစံပလင်ပေါ်မှာတင်ပလင်ခွေထိုင်လိုက်တယ်။သူမကမျက်လုံးလေးနှစ်ဖက်ကိုမှိတ်ထားပြီးစိတ်ကိုတည်ငြိမ်အောင်ထားနေတယ်။အနားမှာရှိနေတဲ့ပညာရှိအဖိုးအိုကမင်းသမီးလေးခွေးခွေးကိုလမ်းညွှန်မှုတွေပေးနေပြီးသူမရဲ့လက်မိုးပေါ်မှာပန်းပွင့်ပုံစံအမှတ်သားတစ်ခုလင်းလက်လာတယ်။အဲ့ဒီနောက်မှာတော့မင်းသမီးလေးခွေးခွေးရဲ့ခန္ဓာကိုယ်ထဲကနေထူးခြားတဲ့စွမ်းအားတွေထွက်ပေါ်လာပြီးကောင်းကင်ယံကနေရွှေရောင်လင်းတန်းကြီးကျဆင်းလာတယ်။
ချက်ချင်းဆိုသလိုပဲကောင်းကင်ကြီးကမှောင်မဲသွားပြီးမိုးကြိုးတွေပြစ်ခတ်ကမဲမောင်နေတဲ့တိမ်တိုက်ကြီးတွေထဲကနေကြောက်မက်ဖွယ်ကောင်းတဲ့မိစ္ဆာကြီးပေါ်ထွက်လာတယ်စစ်တီတော်တွေအားလုံးကထိတ်လန့်တကြားနဲ့ကောင်းကင်ရံကိုမောကြည့်နေကြပြီးဘယင်ကြီးကတော့သူ့ရဲ့ဓာတ်ကိုတင်းတင်းဆုပ်ကင်ကတိုက်ပွဲအတွက်ပြင်ဆင်လိုက်တယ်မိစ္ဆာကြီးကမြေပြင်ပေါ်ကိုဆင်းသက်လာပြီးအငွေ့သက်ဆိုးတွေပြန့်နှံ့သွားကတလောကလုံးမှောင်တိကျသွားတယ်ဘယင်ကြီးကမိစ္ဆာကြီးကိုခုခံဖို့အတွက်သူ့ရဲ့စွမ်းအားတွေကိုအကုန်သုံးပြီးတိုက်ခိုက်နေတယ်ဒါပေမဲ့မိစ္ဆာကြီးရဲ့စွမ်းအားကအရန်ကိုကြီးမားလွန်းတာကြောင့်ဘယင်ကြီးဟာဒဏ်ရာတွေရရှိပြီးမြေပြင်ပေါ်ကိုလွင့်စင်ကျသွားတယ်ဘယင်ကြီးရဲ့ရင်ဘတ်မှာပြင်းထန်တဲ့ဒဏ်ရာရရှိသွားပြီးသွေးတွေထွက်နေကအသက်လုနေရတဲ့အခြေအနေကိုရောက်သွားတယ်ဒါကိုမြင်လိုက်ရတဲ့မင်းသမီးလေးဝှေ့ဝှေ့ကအကြီးကျယ်စိတ်ထိခိုက်သွားပြီးငိုယိုကအော်ဟစ်လိုက်တယ်မင်းသမီးလေးဝှေ့ဝှေ့ရဲ့ငိုတန်တဲ့အတူသူမရဲ့လက်ဖမိုးကအမတ်သားကနေပြင်းထန်တဲ့ရွှေရောင်လင်းနှန်းတွေထွက်ပေါ်လာပြီးသူမရဲ့စပင်းတွေကရွှေရောင်အဖြစ်ပြောင်းလဲသွားတယ်သူမရဲ့မျက်လုံးတွေကလည်းရွှေရောင်တောက်ပလာပြီးတကယ်နှက်မိမဲ့လေးတစ်ပါးလားဆွမ်းအားတွေနိုးထလာတယ်သူမရဲ့အနားမှာလည်းဖြူဖွေးတဲ့ကြားတစ်ကြီးတစ်ကောင်ပေါ်လာပြီးမိစ္ဆာကြီးကိုရင်ဆိုင်ချေမှုန်းပစ်လိုက်ပါတော့တယ်မင်းသမီးလေးဝှေ့ဝှေ့ကသူမရဲ့ဖခင်အတွက်မိစ္ဆာကြီးကိုနှိမ်နှင်းပြီးနောက်မှာတော့လဲကျနေတဲ့သူမရဲ့ဖခင်ကြီးစီအပြေးလွှားသွားကရှိုက်ကြီးတင်ငင်ငိုယိုနေပါတော့တယ်အဲ့ဒီနောက်မှာတော့စစ်ပွဲအတွင်းပြင်းထန်သောဒဏ်ရာများရကသွေးအိုင်နဲ့လဲကျနေတဲ့ဘယင်ကြီးစီကိုတမားတော်ကြီးတဦးနဲ့ပညာရှိအဖိုးအိုတဦးအပြေးလွှားရောက်လာကြပါတယ်တမားတော်ကြီးကဘယင်ကြီးရဲ့နှာခေါင်းသားကိုလက်ကကြည့်ပြီးအသက်ရှူခြင်းရှိမရှိစစ်ဆေးလိုက်ပေမဲ့ဘလို့မှကယ်တင်လို့မရတော့ကြောင်းစိတ်မကောင်းစွာပြောလိုက်ပါတယ်ဘယင်ကြီးရဲ့ကိုယ်တွင်းအင်္ဂါတွေအားလုံးပျက်စီးသွားပြီဖြစ်တယ်လို့နှလုံးခုန်နှုံလည်းရပ်တန့်သွားပြီဖြစ်လို့မိစာကုံစီခန့်တဲ့အခြေအနေကိုရောက်နေပြီလို့ပညာရှိအဖိုးအိုကငိုယိုပြီးပြောပါတော့တယ်နန်းတော်ထဲမှာတော့မေတော်ကြီးဟာဒီသတင်းကိုကြားလိုက်ရတဲ့အတွက်ရုတ်တရက်သတိလစ်ပြီးလဲကျသွားပါလေရောဘေးကအစေခံမလေးတွေကလည်းထိတ်လန့်တကြားနဲ့ဝိုင်းဝန်းကူညီပေးနေကြတယ်တစ်ဖက်မှာလည်းဝမ်းနဲ့ပူဆွေးနေတဲ့မင်းသမီးလေးဝှေ့ဝှေ့ကဖခင်ဖြစ်သူရဲ့ရုပ်အလောင်းသားမှာဒူးထောက်ထိုင်ပြီးရှိုက်ကြီးတင်ငင်ငိုကြွေးနေပါတယ်ဖခင်ဖြစ်သူကသူမကိုအိမ်ပြန်ခေါ်သွားမယ်လို့ကတိပေးထားခဲ့တာမို့အခုလိုတေးဆုံးသွားတာကိုသူမအနေနဲ့လုံးဝလက်မခံနိုင်ပဲဖြစ်နေတာပါအဲ့ဒီအချိန်မှာထူးဆန်းတဲ့အဖြစ်အပျက်တစ်ခုဖြစ်ပေါ်လာပါတယ်မင်းသမီးလေးဝှေ့ဝှေ့ရဲ့မျက်ရည်တစ်စက်ဟာဘယင်ကြီးရဲ့ရင်ဘတ်ပေါ်ကတန်ချက်ကအင်ဂျီပေါ်ကိုကျသွားတဲ့အခါအစိမ်းရောင်အလင်းတန်းတွေထွက်ပေါ်လာပြီးကွဲအပ်နေတဲ့တန်ချက်ကကြီးဟာပြန်လည်ဆိတ်သွားပါတော့တယ်တမားတော်ကြီးကလည်းဒါဟာနတ်သမီးရဲ့မျက်ရည်ကြောင့်ဖြစ်တဲ့တကူတစ်ခုပဲလို့အံ့ဩတကြီးအော်ဟစ်လိုက်တယ်စစ်တီတော်တွေအားလုံးလည်းဒီထူးဆန်းတဲ့အံ့ဖွယ်ဖြစ်ရပ်ကိုမြင်တွေ့ပြီးဒူးထောက်ကအယိုအသေးပေးကြပါတယ်ငါနှစ်ခန့်ကြာပြီးနောက်မှာတော့တိုင်းပြည်ဟာအေးချမ်းသာရပြီးလူစီကားလာတဲ့ဈေးတန်းကြီးတွေနဲ့ပြည့်နေနေပါတော့တယ်ဘယင်ကြီးဟာလည်းကျမ်းမာရေးပြန်လည်ကောင်းမွန်လာပြီးအိမ်ရှိဆံမင်းသားလေးအရွယ်ရောက်လာပြီးဖြစ်လို့ခမဲတော်ဘယင်ကြီးရဲ့အရိုက်အရာကိုဆက်ခံဖို့ဖြစ်လာတာပေါ့အရင်ကမင်းသမီးလေးဝှေ့ဝှေ့ဟာလည်းအခုဆိုရင်အရွယ်ရောက်လာပြီးပုံမလှပလာခဲ့ပါတယ်ဖခင်ဖြစ်သူကသမီးတော်လေးရဲ့လက်ကိုဆွဲထားရင်းသူမအနေနဲ့နတ်ဖျားတွေရဲ့တာဝန်တွေကိုထမ်းဆောင်ဖို့မလိုတော့ပဲသူ့ရဲ့မင်းသမီးလေးဖြစ်နေပဲပျော်ပျော်ရွှင်ရွှင်နေထိုင်သွားဖို့ပြောလိုက်တယ်နောက်တစ်ခါမှတော့နန်းတော်ဦးရင်ထဲကမတ်မုံပင်အောက်မှာဖခင်ဖြစ်သူကသမီးတော်လေးကိုစာရင်းနဲ့တင်ပေးနေပါတယ်သမီးတော်လေးကမုံစားခြင်းတယ်လို့ချွဲနဲ့ပြောလိုက်တဲ့အခါဖခင်ကသူမရဲ့နှာခေါင်းလေးကိုချစ်စနိုးနဲ့ဆွဲညှစ်လိုက်ပြီးအစေခံကိုမှုန်သွားယူခိုင်းလိုက်တယ်နောက်ဆုံးမှာတော့အလွန်လှပတဲ့အဖြူရောင်ကြားတစ်ကြီးတစ်ကောင်ရောက်လာပြီးဖခင်ရဲ့ပါးကိုလျက်ကချစ်ခင်မှုကိုပြသနေပြီးမိသားစုဝင်တွေအားလုံးစုံစုံလင်လင်နဲ့ပျော်ရွှင်စရာကောင်းလာတဲ့ညနေခင်းလေးကိုဖျက်ဆီးနေကြရင်ဇလန်လေးလည်းပြီးဆုံးသွားပါတော့တယ်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ဇလန်အစ်စ်လေးတွေထပ်မံတင်ဆက်ပြသပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ဖိတ်လေးကိုဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြပါဦးလို့ဖိတ်ခေါ်လိုက်ရပါတယ်နော်